မင်္ဂလာပါရှင် Story by Head Channel လေးမှာကြိုဆိုပါရရှင်ဒီနေ့ဖတ်ပြမယ့်ဝိထုတူလေးကတော့တက်ဆက်နှောင်ထုံးဆိုတဲ့ဝိထုတူလေးဖတ်ပြပေးပါမယ်ရှင်နားဆင်ပေးကြပါအောင်ရှင်ငါမရှိရင်ညီးလဲမလွယ်ဘူးထိုစကားကိုမမေဆိုလေတိုင်းခင်ခင်ဦးတယောက်ခန့်ခန့်နာခြင်းနေတတ်တာမမေလည်းမသိလို့မှမဟုတ်ပဲတို့ပေမဲ့ဘယ်တော့မှမစင်ချင်းအကြောင်းတိုက်ဆိုင်လေတာအထူးသဖြင့်ခင်ခင်ဦးအားစိတ်တိုင်းမကြလေတိုင်းထိုစကားကိုသာမကြခဏရည်လေသုံးတတ်ခဲ့လို့သည်တကယ်ကခင်ခင်ဦးမရှိတော့လင်သာမမေအတွက်တက်ရှင်ရက်တည်မှုမလွယ်ဘူးမှခက်ခဲပင်ပန်းရမှာမဟုတ်ဘူးလားစိတ်အတွေးတွေကတံပြန်မေးခွန်းကိုမမေသိလွန်သည့်အထိမကြားသိသွားရလေအောင်ခင်ခင်ဦးတယောက်လင်းလိမ်မာထိမ့်သိမ့်တူဝတ်ထားနိုင်ခဲ့သည်ထင်တော်လေမမေကတော့ရိမ့်မိနားလည်းနေခဲ့လေသလားမသိငါကညီးဖို့မွေးလာခဲ့တာပါခင်ဦးရဲ့မမေကသူ့မွေးထားသောသားသမီးအားလုံးနဲ့ပတ်သက်၍ဘာတစ်ခုမှမသိတာမရှိဘူးထင်စားယုံကြည်နေပြန်သေးတာဖြစ်သည်ဖြစ်နိုင်မှမလားမမေရဲ့မမေသားသမီးတွေအားလုံးဟာမမေရင်တွင်တွေကသူ့လိုကွေးလေးတွေမှမဟုတ်ကြတော့လားတအိုးတအိမ်ခွဲထက်ကကိုစီမီတာစုနှင့်အောင်မြင်သောလုပ်ငန်းစည်းဝါးကိုစီမျိုးဖြစ်ကြသည်သူတို့ဝင်ဆန့်တွင်ကျဲသောလောကအလွှာမှလူသဘောလူအထားကိုစီနဲ့လည်းရှိတော့မှာပေါ့သူတို့အားလုံးရဲ့အတွင်မနှောကိုမမေကဘလို့နာမျက်စိတို့နဲ့လိုက်သိနေနိုင်ပါမလဲဒါပေမဲ့တကယ်မသိသောအရာအလုံးကိုသိနေနိုင်တယ်လို့ထင်အောင်မနေခြင်းကမမေအားစိတ်ချမ်းသာစေခဲ့သည်ထင်ပါသည်ငါမမြတင်တို့နဲ့ဖျားဘူးလိုက်စင်မယ်ဟာမမေရန်ကုန်ကပြန်ရောက်တာဘယ်လောက်ကြာသေးလို့လဲအေးစစ်စစ်အိမ်မှာနေပါအောင်လားဘာဆိုင်လို့လဲရန်ကုန်သွားတာကစေးသွားပြတာပဲဥစ္စာခုကဖျားဘူးသွားမှာစေးပြရတာကတရက်နှစ်ရက်ပဲလေရန်ကုန်အနှံ့မမေလေခဲ့ရတာပဲမဟုတ်ဘူးလားရန်ကုန်ကဖျားတွေရောမမေမရောက်ဖူးတာရှိသေးလို့လားခုကရန်ကုန်မဟုတ်ဘူးတကန်ဖျားတွေလိုက်ဖူးမှာမမေခုလိုကြမ်းမာနဲ့လဲပက်သွားလာနိုင်နေတာဝမ်းသာစရာကောင်းလာပါသည်တို့ပေမဲ့မေခီးစိတ်ကိုစိုက်ထုတ်ပေးရန်သူမမတက်နိုင်တာမို့မတားကောင်းမှန်းတိတိချင်းနဲ့ကဖက်ကရက်လုံးနေမိတာဖြစ်ပါသည်မမေသွားမိခရီးမှာခင်ခင်ဦးကအဖို့အဖြစ်မဖြစ်မနေလိုက်ပါပေးရအောင်မမေကျမ်းမာရေးကရွှေတနည်းငွေတင်မဟုတ်လားဒါပေမဲ့မမေကတနေရာစီသွားကျင်လာခြင်းဖြင့်တော့ပေါ်ပါလန်းဆန်းကနေကောင်းကျမ်းမာနေပြန်တော့ပြီကျမ်းမာရေးကိုအကြောင်းပြတားမြစ်လို့လည်းဘယ်တော့မှမရတတ်ခဲ့တာအတွေ့အကြုံများလာပြီကျုပ်ညီးစီကပတ်စံမတောင်းပါဘူးခင်မောကိုပြောထားတယ်ခင်မောကသူမ၏အောက်ကညီမငယ်ဖြစ်သည်ယောက်ျားကအဝေးပြေးကားလုပ်ငန်းနဲ့ပြည်လည်ကျဝသည်ဆိုပါစို့မမေပြောလျင်ခင်မောကလက်နှင်းမိသူမဟုတ်တာလည်းသိကြပါသည်ခင်မောမဟုတ်ခရိုင်တရားသူကြီးခင်စီရောမြို့နယ်စံကုန်တဲ့ကြီးများအသင်းဥက္ကဋ္ဌမောင်နေရောမမေအလိုကိုအတက်နိုင်ဆုံးတိတက်ဖြည့်ဆည်းပေးနေကြတာမမေသားသမီးကံကောင်းလားလို့သာဖြစ်သည်တို့ပေမဲ့သူတို့မှလည်းသူတို့မိသားစုနဲ့သူတို့အကြောင်းကိုစီရှိနေနိုင်သေးသည်မဟုတ်လားအခွင့်အရေးဆိုတာရာတိုင်းယူကောင်းသောအရာမဟုတ်ဟုသူမကတွေးမိလေသည်တစိမ့်ကိုစီကိုလည်းထက်တွက်ရအောင်မည်ထင်သည်ပြီးခဲ့သောလကပင်မမေကမျက်စိခွဲခြင်းသည်ဆိုသောကြောင့်မမေသားအငယ်ဆုံးမောင်ဆန်းကငွေပေးလိုက်သေးသည်မောင်ဆန်းသည်လည်းအောင်မြင်သောရေလုပ်ငန်းရှင်တယောက်မို့မမေတခွန်းပြောရုံနဲ့ငွေကရှော့ကနဲ့ထွက်လာခဲ့သည်ပင်ဒီတစ်ချိန်ကမမေ၏ဒုတိယအကြိမ်မြောက်ခွဲစိတ်မှုဖြစ်သည်ပထမအကြိမ်မျက်လုံးခွဲတော့ကခင်ဆွေကငကုံကြီးကြခံတာဖြစ်သည်တသမီးတွေကမမေလိုအပ်သမျှအစဉ်သင့်ရှိနေနိုင်သည်မို့လဲမမေကသူ့ကိုယ်ပေါ်မှာနာယောဂဟုသမျှနည်းနည်းကလေးတောင်တိမခံခြင်းပြီးဘလိုဝေဒနာအပိုက်ကလေးပဲဖြစ်နေပါစေရန်ကုန်ကိုသွားကအထုပ်ကုသမားတော်နဲ့သာပြသည်စက်သက်ခံလိုတာဖြစ်သည်ခရီးသွားဖို့တော့မမေဘယ်တော့မှမကြောက်ဖေဖေဆုံးပြီးကလေးကအငယ်တွေကိုခင်ခင်ဦးနဲ့ထားကခင်ခင်ဦးကိုသာစီမံအုပ်ချုပ်စေပြီးမမေကတမျိုးမှတမျိုးသူကူလူသွားလာရောင်းဝယ်ရှာဖွေရင်းတသမီးတွေကိုယခုအချိန်နေထိရောက်အောင်တင့်တယ်ထားနိုင်ခဲ့တာမဟုတ်လားမြန်မာပြည်မှာငါမစည်းဘူးသေးတဲ့ရင်ကလေရင်ပြန်ပဲကျန်တာအကုန်စည်းဘူးတယ်တခါတော့လေရင်ပြန်စီးကြည့်ဘူးခြင်းတယ်ထို့တော့မမေဖြစ်ပါသည်သို့တော့တမ္မာပြိုရဲ့စဉ်ကတော့အကြောင်းလားခုကမမေအသက်80တွင်းဝင်နေပြီမမေသမီးကြီးခင်ခင်ဦးတည်ပင်45ကျော်ခဲ့ပြီတို့ပေမဲ့မမေကသူ့အသက်ကိုမကြာခဏမေးလို့ထားလေသလားမသိသူ့သားသမီးတွေဖြစ်တော့ခင်ခင်ဦးတို့အားလုံးကိုလည်းသူ့စီရအတိုင်းလိုက်ပါနာခံလိမ့်မြဲရင်ခွင်ပိုက်တွေအဖြစ်ထင်အောင်နေစေပင်မမေကအစားအသောက်အနေထိုင်ကြတော့လည်းမစင်ချင်နိုင်ပြန်သွေးတိုးခံရှိပေမဲ့အစီအစိမ်လန်းရှောင်ပြီးမထင်နဲ့နှလုံးခွဲထားလဲပဲတပတ်ကျော်လင်း TV ရှိမှကိုရီးယားကမော့နေတတ်တာဖြစ်သည်နည်းနည်းကလေးဖြစ်လာလျင်ဆရာဝန်ထံပြလိုက်ရမှကြည်နေသည်ယောဂတက်တာသည်ထင်၏ခင်ခင်ဦးကအကျိုးအကြောင်းရှင်းပြကချော့မော့ဖြောင်းဖြောင်းမိလျင်ဓမ္မတော့ကဖြစ်ရတော့သည်ကြံမောင်မတွေကလည်းမမေကိုမပြောပါနဲ့မမဟုတ်ရဲ့သူစိတ်ချမ်းသာသလိုသာနေပါစေ
ခင်ခင်ဦးကမမေအတွက်အလိုလိုသားသမီးဆိုစီရင်ဝင်ရတော့မလို့ဖြစ်တော်လေသည်ခင်ခင်ဦးဖြစ်စေချင်တာကလိုအပ်လွန်းမှသာသူတို့ထံမှအကူအညီကိုမဖြစ်မနေယူမှဖြစ်မည်ဆိုမှသာယူစေခြင်းသည်ခဏခဏပတ်သက်ယူနေရတာမျိုးကိုမနှိမ့်ညွတ်နိုင်ပါခုဘာမှမဖြစ်သေးပေမဲ့နောက်တစ်ချိန်မှာထောက်ပြပြစ်တင်စရာဖြစ်လာမှစိုးရိမ်လာပါသည်ကိုယ်တိုင်ကမိခိုသူဘွားပဲမို့ကိုပေါ့ကိုပါဦးလေလာကြောင်းမှာပို့လို့ပူပန်မိတာဖြစ်သည်ငယ်ရဲ့စဉ်မောင်နှမတွေတစည်းတစ်လုံးနဲ့ရှိကြစဉ်ကတော့မမေပြီးလျင်ခင်ခင်ဦးပဲလူကြီးဖြစ်သည်လေဖေဖေဆုံးပါကွယ်လွန်ပြီးနောက်အလုံးပေါ်ခင်ခင်ဦး၏ဩဇာကမမေထက်တောင်ပုံညောင်းခဲ့သေးတာမဟုတ်လားတအိမ်လုံးဤစီးပွားရေးကမမေတောင်ဝင်ဖြစ်တယ်လို့ကျမ်းမာရေးလူမှုရေးမဆလို့အရာအလုံးသည်ခင်ခင်ဦး၏တောင်းဝင်ကြီးတာသို့ပေမဲ့အဲ့ဒီစဉ်တုန်းကဘဝကိုခင်ခင်ဦးတယောက်ကျင့်နဲ့နေပြောခဲ့ပါသည်ဆယ်တန်းအောင်ပြီးကတည်းကမူလာတန်းပြဆရာမဖြစ်ခဲ့သောခင်ခင်ဦးတယောက်စာပေးစာယူဖြင့်ဘွယ်တစ်လုံးရယူပြီးနောက်အလေတန်းပြဆရာမယာထုကိုလက်မခံနိုင်ခဲ့ပေယာထုတိုးလေးနဲ့အပြောင်းရွှေ့ရှိသည်မဟုတ်လားအိမ်နဲ့ဝဝခွာဖို့ဘလို့မှမဖြစ်နိုင်ပါထို့ကြောင့်အိမ်နဲ့နီးနားမူလာတန်းကျောင်းကလေးမှာပဲစာသင်နှစ်တစ်နှစ်ပြီးတစ်နှစ်ကြောက်ချကဖြတ်တန်းလာခဲ့ရတော့တာမောင်ညီမတွေဘွယ်အတီးတီးရကြသည့်အထီးဖြစ်သည်ပြီးအတီးတီးအလုံးဝင်ကြသည်အိမ်ယာကူစီထူထောင်ခဲ့ကြသည်နောက်ဆုံးတော့မမေနဲ့ခင်ခင်ဦးတို့နှစ်ဦးတဲ့အိမ်မှာကြံရင်ခဲ့တော်သည်မမေအလုံးလုံးနိုင်စဉ်ကတော့အခြေအနေရရက်ကဘာမှမသိတာလားတော့လေမမေကျမ်းမာရေးချိုးရင်ကအလုံးမလုံးနိုင်တော့ကာလရှိကြလာခဲ့လျင်တော့ခင်ခင်ဦးတို့၏အခြေအနေအရရက်တည်လဲတစားစရင်းရိုင်လာခဲ့တော့ပြီပိုဆိုးတီကတော့မမေအားအနှင်းကပ်ပြည့်စုံဆောင်ရှောက်ရင်ခင်ခင်ဦးတယောက်အလုံးထွက်လိုက်ရတာပဲဖြစ်သည်ခင်ခင်ဦး၏သဘောရတာဆိုရင်တော့အလုံးမထွက်ချင်ခဲ့ပါပြီ။ကျောင်းဆရာမတို့၏အလုပ်တန်ရောစိန်ကိုတခြားသူတို့နားလည်နိုင်မှာမဟုတ်ပါ။သူတို့နားမလည်ကြလို့တာမိမိအတွက်အိမ်ကူမင်းကလေးတယောက်ခေါ်မိအစီအစဉ်ကိုအားလုံးတက်ညီလက်ညီကန့်ကွက်ကြတာပေါ့။သူတို့၏အကြောင်းပြချက်ကတော့သစိမ်းကသားသမီးအရင်လောက်အားကိုးရပါမလား။မိမိကိုတခြားသူနဲ့ပြစ်ထားခဲ့ဖို့စိတ်မချနိုင်ဘူးဟုတက်ညီတညွတ်တဲ့လီတန်ပြစ်ကြသည်။ညဦးကခင်ခင်ဦးထံသို့ဥတီရည်ရွယ်နေကြတာသိတာလှပါသည်။ခင်ခင်ဦးကိုယ်တိုင်ကလည်းမတိတက်မပြုစုခြင်းတို့မှမဟုတ်ပဲ။ကျောင်းအားချိန်တွေမှာခင်ခင်ဦးရဲ့အချိန်ပိုအားလုံးကိုမိမိအတွက်ပုံအောသုံးဆွဲပေးနိုင်ပါသည်။ဒါပေမဲ့ကျောင်းချိန်လေးမှာတော့စာပြေးတင်ခြင်းသေးသည်။ခင်ခင်ဦးရဲ့ဘဝခင်ခင်ဦးရဲ့စိတ်ကစာသင်ခန်းထဲမှာပဲရှိနေတာမဟုတ်လား။ဒါပေမဲ့မူလာတန်းပြဆရာမတော်ခင်ခင်ဦးရဲ့လာဆောင်မှုကမမေကိုဝါလင်စုပြိုးစီမှာမဟုတ်။ကျမ်းမာရေးအတွက်စီကံမှန်မှန်ပို့ပေးနိုင်ဖို့မလွယ်။စီဝါတက်စာပြည့်စုံရှံပေးအောင်ထားပေးနိုင်စရာအကြောင်းလည်းမရှိ။ခင်ခင်ဦးတယောက်ဘယ်တော့မှမလိုချင်ခဲ့သောသူတစ်ပါးတို့၏မိခို့သူဘဝသို့နေချင်းညချင်းကူပြောင်းခဲ့ရတော့တာခုပြန်တွေးလင်ခုထိဝမ်းနဲ့နာကျင်နေရဆဲဖြစ်ပါသည်ခင်ခင်ဦးနားလေတာကတော့ဘယ်အရာမှအလကားမရဘူးဆိုတာပဲဖြစ်သည်သူတို့အားလုံးကမမေ့အတွက်လိုအပ်ပူရှံယုံများမကခင်ခင်ဦးတက်ပါမူပူပန်ရအောင်ထောက်ပံ့ပေးကြပါသည်ကျေးဇူးတင်ရပါ၏ဒါပေမဲ့ခင်ခင်ဦး၏အတနဲ့မာနာတို့တစ်နေ့ထက်တစ်နေ့တတိတိတိုက်စားခံရောပါလာနေတာကြတော့ဘလို့ရင်းစားပြန်ရအောင်မှမို့လဲမမေကလည်းအလုံးမအနားယူခဲ့ပြီးတရှောင်ရှောင်ကျမရဲ့အခြေအနေမှာပူလို့စီစားကြောင်လာသည်မမေဒီလည်းတစ်သက်လုံးကိုချီကိုလက်ချဲလေကနေခဲ့သူမဟုတ်လားနေညိုချိန်ကစောစီးခဲ့သည်ဟုအားမလို့အမရဖြစ်ခဲ့မိပင်တာသမီမျက်နှာကြည့်နေရသောဘဝကိုပျော်ပိုက်နိုင်မည်လည်းမထင်သို့ပေမဲ့အားလုံးကထောက်ပြပစ်ရှာမရအောင်မမေအပေါ်တိတက်လိမ္မာနေခဲ့ကြပါသည်လူကိုယ်တိုင်ရောက်မလာနိုင်လင်သာရှိမည်မမေဘာလို့တလဲဟုအမြဲမင်းမြန်ဖြည့်ဆည်းမှုမပြတ်တအိုးတအိမ်စီတတိတခြားနေကြသူတွေမို့ရောက်တုံးရောက်ခိုက်ခဏငယ်အချိန်တွေမှာတော့မမေအားအလိုလိုက်အကြိုက်ဆောင်လာခဲ့ကြသည်မမေပြောသမျှနာခံကြသည်အလိုက်တဲ့ခေါင်းညက်ရောင်ပြကြသည်ထိုအခါလက်ပွန်းတတိနေသောခင်ခင်ဦးတီသာမမေပြစ်မှတ်ဖြစ်လာရလို့သည်ညီးကူများအာမကိုသေးဘူးမမေကမမေသားသမီးတွေအားကိုရှိတာကိုမမေကသားသမီးတွေပံ့ပိုးနိုင်ကြတာကိုဂုံဖော်ပြောရင်ခင်ခင်ဦးအားခက်လိုက်နေဆက်ဆံတက်လာသည်ဟုခံပြင်းဝမ်းနဲ့လျက်နာကျင်ကျင်ငွေမဆုံးပြန်တော့သူတို့ကတော့ခင်ခင်ဦးအားကျေးဇူးတင်စကားပြောပေါ်ရကြပါသည်မမဦးတယောက်ရှိနေလို့သာပဲဒါပေမဲ့အချိန်တန်တော့လဲပေကန်းပံ့ပိုးနိုင်သူတွေကပေကန်းရတာနဲ့ထိုက်တန်သောဝင်းဝါမှုတွေကိုတက်လေးလေးပြသလာကြတာပါပဲတော်ရုံတန်ရုံကိစ္စနဲ့တော့မမပါနဲ့မမဦးရဲ့တို့တွေလည်းအားကြတာမဟုတ်ဘူးရှင်တို့ရဲ့မာတာမိခင်ကိုယ်တိုင်ကအမတော်စီလို့မှားရတာပါရှင်လူကြီးမင်းတို့မအားလဲကြတာလဲကျွန်တော်မျိုးမသိပါတယ်အဲ့ဒါကခင်ခင်ဦးဖြစ်သည်ကိုစိတ်နဲ့မတွေ့လျင်စကားဖို့အစင်တန်စာတွေထုံးမွန်းကအငေါ်ကလေးတူလိုက်ရမှတွေ့စင်တာကငွေလိုလို့မဟုတ်လားလူတဲ့ငွေလာယူလိုက်ပေါ့ဗျာထောင်ကနေတော့ထွက်သွားသည်ငွေအတွက်တက်တက်မှားရပါတယ်လို့တော့ကျုပ်ကမပြောဘူးကျုပ်ကလည်းအဲ့လိုမထင်မိဘူးလေရှင်တို့ကတော့ကိုယ်တိုင်သားသမီးမွေးထားကြတာဆိုတော့ပိုတိမှာပေါ့ထိုစကားထိုလေတန်တွေကြောင့်ခင်ခင်ဟုတ်ကသူတို့မြတ်တာမပြတ်ကြသေးတာအနှဲငယ်တော့စိတ်မှာမျက်ရှညူညင်ချင်ကြမြည်ထင်ပါရဲ့ခင်ခင်ဦးကတော့မမှုပါမတရာရင်လာမကြွေးမပေးကြနဲ့စကားတော့နည်းနည်းမှတင်စည်းမလာနဲ့ခက်တာကမမေပဲဖြစ်သည်ညီကတပြန်အကျော်ကြီးနဲ့ခင်ဦးကသူတို့ကိုအလျှော့ပေးရမှာလား
လာသမျှလူမျိုးလက်မျိုးထောင်ကောင်းညိတ်နေရတော့မှလားဝေးသည်ညီလေသူတို့ကိုအမိခိုကင်းလို့လားမမေစကားကခင်ခင်ဦးကပင်အစွမ်းစားမဲ့သောကြောင့်မောင်ညီမတွေထံမှလက်ဖြတ်ခံကမျောကိုးစားနေရသည့်အဖြစ်သို့ရောက်စေတော့သည်အဲ့ဒါမမေကြောင့်မကင်းနိုင်သေးတာလေမမေကရှုံးကြရန်မဲ့ရွယ်ပြသည်ငါသာတည်သွားရင်ညီတော့မလွယ်ဘူးမမေဆိုလိုတာကမမေမျက်နှာနဲ့ဝိုင်းဝန်းပေးကမ်းထောက်ပံ့နေကြလို့သာခင်ခင်ဦးဘဝလှနေရသည်ဟုပြောနေသည်အောင်မပြောကောင်းမဆိုကောင်းမမေတိမ်ပါသွားလျင်ရနေကြဖြစ်စည်းပံ့ပိုးမှုတွေဟာမရနိုင်တော့ဘူးပေါ့ခင်ခင်ဦးကလည်းထို့အကြောင်းအရာတို့ကိုကြိုမတွေးတတ်သည့်အနုံမှဖြစ်မဟုတ်ပဲဒါပေမဲ့မမေကခင်ခင်ဦးကိုအထင်မကြီးတတ်တော့တာကြာလာပေါ့မမေထင်ကြီးတာအားကိုးတာကလိုအပ်တောင်းတသမျှအချိန်မဆိုင်မဲ့ဖြစ်စည်းစွမ်းဆောင်နိုင်ကြသူတွေဖြစ်သည်တခါတရံခင်ခင်ဦးတယောက်မမေကွယ်ရမှာမျက်ရည်ခိုးကြရသည်မမေရဲ့ညာရေးညတာခြေသေးကဆလို့ကီကထကံပြုစုပေးနေတာခင်ခင်ဦးမဟုတ်ဘူးလားမမေရဲ့မမေသားသမီးတွေကလာသည့်အခိုက်သွားသည့်အခိုက်ကလေးမမေအားအလိုက်တဲ့ပြောပေးကောင်းနေပြီးသွားကြတာမမအောင်မမေကိုဂရုစိုက်ပါနော်လူတိုင်းရှိလဲပြောပါပြောပြီးပြန်ကြတော့မမေကလမ်းကြံရစ်တော့သည်ခင်ခင်ဦးကတော့မမေအနွန်တာကီကထမှန်သမျှမငင်းမညူဖြည့်စည်းပြုစုပေးရင်တခါတရံစကားအခက်မတင်တော့အကျင့်ရည်အတွက်လည်းများစွာရှိခဲ့ဘူးတာပေါ့ငါမွေးထားတဲ့အထက်မှာညီအကြီးဆုံးညီမိုက်မဲဆုံးထိုစကားကငယ်တွေနားထိတိုင်ပေါက်ကြားတော့အခါမမဦးကမမေကိုစိတ်ချမ်းသာအောင်မထားဘူးဟုညှို့ဆူချင်းကြပြန်သည်ဒါဆိုလဲတပတ်တန်သည်တလတန်သည်ခေါ်ထားပြုစုဖို့စိတ်ကူးဝင်ကြည့်ကြပါလားသူတို့မမေအားခေါ်ထားပေါ်ရကြပါသည်ဒါပေမဲ့မမေကိုယ်တိုင်ကဧည့်သည်နေဧည့်သည်စားတဲ့ပူကရက်ပိုင်းညပင်မနေနိုင်ခဲ့တာဖြစ်ပါသည်အရှံပေတော့နေရစားရပါရဲ့ဟဲ့ဒါပေမဲ့ငါနဲ့နိုင်ဝက်ပြအောင်တော့စကားမပြောနိုင်ကြပါဘူးသူတို့ကိုကြည့်ရင်မုန်းတော့မောဟိုက်နေတာပဲငါမှဆေးလေးတောက်ချင်လို့တော့ရေတဖန်ခွက်ယူလာပေးမဲ့သူမရှိဘူးခိုင်းထားတဲ့ကောင်မလေးတွေလုံးမပေးဘူးလားမိသားရှာပါလေမမေကြီးဘာလို့ပေးရမလဲဆိုပြီးနေပါစီလို့ပြောလိုက်တယ်ခိုင်းချင်မအောင်သူတို့ကကိုမွေးထားတာမှမဟုတ်ပဲသားသမီးမြင့်မြင့်တွေနဲ့တက်တက်ဝန်းဝန်းနေချင်းရှာတော့မမေဆန္ဒကိုနားလည်ရပါသည်သို့ပေမဲ့သူတို့မှလည်းမမေထက်ပုံမှုအရေးကြီးသောအကြောင်းအရာတွေကိုစီရှိနေကြတာဆိုတော့အချိန်မပေးနိုင်ကြဘူးထင်ပါသည်ဒီဘက်နှစ်ကာလတွေမှာတော့ခင်ခင်ဦးတယောက်လည်းမမေနဲ့တွေ့တိုးတက်ခဲ့ပြီးမမေထပ်ပူတာကတော့သွေးချိုပါတက်လာခဲ့တာဖြစ်ပါသည်ကိုနေမကောင်းရင်မိမိကိုထက်မမေအတွက်နောက်ဆိုင်နေရပူပင်ရတာလဲခင်ခင်ဦး၏စိတ်ကိုပို၍နှုံးညစ်မောပန်းစေပါသည်ညီကလည်းဒီအသက်ရနဲ့ယောဂထူလိုက်တာတစ်ဖြစ်တော့စီမံမှန်းနေပြန်တော့မမေအားခင်စီတို့အိမ်မှာခဏသွားနေပါလားမမေရဲ့ဒါမှမဟုတ်လဲခင်မော်တို့အိမ်သွားနိုင်မှာဘူးဟဲ့သူများအိမ်မှာသွားနေရအောင်ကြုံမှနေစရာမရှိလို့လားခင်ဦးနေမကောင်းလို့ပါမမေရဲ့မမေဝေယဝဲစားရင်ခင်ဦးမှလောက်မပေးနိုင်တာလန်တဲ့ကမင်းကလေးတယောက်ကိုမမေပဲစိန်ကလေးကခေါ်လာနှင်းခဲ့သည်မသိညီနေကောင်းတဲ့အထိနေတိုင်းလာကူညီပေးဖို့ပြောထားပြီးသားခင်ခင်ဦးနားမှာနှစ်ဖူးလာဆန်းလိုက်လက်ကလေးတွေလာကင်ကထွေးဆုပ်ပေးလိုက်လုံနေရင်မမေသိပါတယ်ခင်ဦးရဲ့ညီတို့အားလုံးကိုမမေငွေထားတာပဲအကြောင်းတက်စကားတွေကိုမမေစုံတော့မြင်ဟုခင်ခင်ဦးကစိတ်မောသွားရစေမမေသားသမီးအားလုံးတိတက်လိမ်မာကြပါတယ်မမေဝမ်းသာဂုဏ်ယူပါတယ်ဒါပေမဲ့ညီတယောက်ကလည်းမမေဘသူနဲ့မှကြမနေနိုင်ဘူးမမျော်လင့်သောထိုစကားကြောင့်နှုတ်လန်ရန်စာရန်အသင့်ပြင်ထားသောခင်ခင်တယောက်ဆွမ်းအားလို့သွားရသည်ဒီဒီစိမ်မှာတော့မမေဟန်ပန်အမူအရာတို့ကအခါများစွာတို့နဲ့ခြားနာလျက်နုညံ့တီကြည်စွာခင်ခင်ဦးပေါ်ဂေယုနာဖြင့်တိမ်မွေးညံ့သက်စွာရေလေသုံးနေကြမမေစကားတခွန်းကြောင့်အခါများစွာတွေ့တော့ကလိုမခံကျင်စိတ်တွေယုံကြမလာပဲခင်ခင်ဦးတယောက်ဝမ်းပန်းတနေမျက်ရည်လဲခြင်းလာသည်ငါမရှိရင်ညီလည်းမလွယ်ဘူးနော်